kunyale ko ko nai ti pya tho de man taw le ya ti kwet ta de bya nu win ko sait ya be ko cha san yin nga pya ra ma man ngla man na bo kae ti ka ko ko nai nga seidana po lai ko ga ba lu mya seidana po lu lu myama yu ya yin mu asauk ka yiti pya ma min tha de min thami de ma ka cha mu la bya ka ra bo bya အဲ့ဒီကရာလေးကိုကိုကိုနဲ့ကသဘောကျပြီးအကာတီးလုံးကိုပြီးထွန်းထားတယ်ခင်ဗျအဲ့ဒီဒီလုံးလေးကြားတဲ့လူကစိတ်ပျော်ပြီးထကရင်ရောကလို့ကောင်းအောင်တီးတဲ့ဒီလုံးလားမှန်တာပေါ့အဲ့ဒါသူကြားကြတာပေါ့ညီလေးကြားကြည့်ရဲ့ကဲထကကြောင်ကိုကိုနိုင်နားစင်ကြည့်အောင်ပါခင်ဗျ